လင်းတိုင်းဒေသကြီးမရဘူရမြို့နယ်ထန်တော်ကြီးရာနီးရှိရဲနာဘုံတက္ကသိုလ်အာဂါသာခမ်းမတွင်မန္တလေးတိုင်းဒေသကြီးဆိုရအဖွဲ့ကကြီးမှုကျင်းပသောလူငယ်များလာ9000ဖွံ့ဖြိုးရေးစာပေဟောပြောပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ခန္ဓာတွင်မန္တလေးတိုင်းဒေသကြီးဆိုရအဖွဲ့ဝန်ကြီးချုပ်ဦးမျိုးငါအဖွဲ့မှတကားပြောကြားပြီးဟောပြောဆွေးနွေးမိစာရေးဆရာလင်းတိုင်းညုံကိုမှတ်တရလက်ဆောင်များပေးအပ်ခဲ့ပြီးစာရေးဆရာလင်းတိုင်းညုံကဝန်ကြီးချုပ်ကိုမှတ်တရလက်ဆောင်ပြန်လည်ပေးအပ်ကာလမ်း9000ဖွံ့ဖြိုးရေးခေါင်းစဉ်အောက်မှစာပေများဟောပြောဆွေးနွေးခဲ့ကြောင်းသိရပါသည်။စာပေဟောပြောပွဲသို့တယောက်လာသောကျောင်းသားကျောင်းသူများကသိရှိလိုသည်များမေးမြန်းခဲ့ရာစာရေးဆရာလင်းတိုင်းညုံကပြန်လည်ဖြေကြားဆွေးနွေးပေးခဲ့ကြောင်းသိရပါသည်။ယနေ့စာပေဟောပြောပွဲပေါ်ကျောင်းသူတဦးကခင်ဗျားတော့ပြစ်စစ်နေကြတယ်ဒီမှာပညာသင်ချားနေတယ်အခုဆိုတော့ရှင်ခင်ဗျားတို့ရဲ့အတွက်အရန်ကိုတန်ဖိုးရှိရဲ့ဒီရှိရဲ့ဒီပါရဲ့ဒီမျိုးလေးလာလို့ပြရလာလို့ပြတဲ့အတွက်ခင်ဗျားတို့လိုတင်ရရပါနော်အခုလိုမျိုးဟောပြောပွဲလုပ်ပြတဲ့အတွက်ဒီလိုပညာလေးရရဘုရားလေးရရတယ်ဒါလည်းအခုလိုမျိုးပွဲလေးလုပ်ပြတဲ့အတွက်ကောင်းဆုံးချင်ပါတယ်ဟုတ်ကဲ့ခင်ဗျားရဲ့အတွင်းစိတ်လိုပဲထင်ပါတယ်။ခင်ဗျားတို့ရဲ့အတွင်းစိတ်ကောင်းနေလို့ရှိရင်ဘယ်ရမဆိုကောင်းနေလို့ထင်ပါလဲ။ဘလ9ရက်ဖွံ့ဖြိုးရေးစာပေဟောပြောပွဲပြင်ပြဖို့အတွက်အစီအစဉ်ပေးတဲ့မနေ့တိုင်းဒေသကြီးအစိုးရဖွဲ့နေတကွာရငါပုံတက်ကုံမှာဆရာဆရာများအားလုံးကျေးဇူးတူတင်ရှိပါရှင်။ပြန်ဆက်ဦးစီးဌာနကစာအုပ်စာပေတွေကိုပြန်ခင်းချင်းပြသပြီးတဲ့အတွက်ခင်ဗျားတို့ဘလ9ရက်ဖွံ့ဖြိုးရေးအစာပေဟောပြောပွဲမှာလည်းအရန်ကိုအကျိုးရှိခဲ့ပါရှင်။လူငယ်များဗလာ9ရန်ဖွံ့ဖြိုးရေးနှင့်ပတ်သက်ပြီးဆောင်ရွက်ထားမှုကိုတိုင်းဒေသကြီးပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနတိုင်းဦးစီးမှုညွှန်ကြားရေးမှူးဒေါ်ဝေဖြိုးကမလေးတိုင်းဒေသကြီးဆိုရဖွဲ့ရအောင်ဆောင်ပြင်ပါတယ်လူငယ်များဗလာ9ရက်ဖွံ့ဖြိုးတဲ့ရေးစာပေဖော်ပြပွဲအခမ်းအနားလေးမှာကျမတို့ပြည်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနအနေနဲ့ကျမတို့စာအုပ်တွေလူငယ်နဲ့သက်ဆိုင်တဲ့စာပေလေးတွေကိုလာရောက်ဖတ်ကြားကြခြင်းဖြစ်ပါတယ်ကျမတို့မြို့နယ်ခရိုင်ဂျုံနေမှာရှိတဲ့စာအုပ်တွေဟာဆိုလို့ရှိရင်စာအုပ်ပေါင်း1000ကျော်ရှိပါတယ်အဲ့မှာတုတရတာစာအုပ်တွေလည်းအများကြီးရှိပါတယ်အဲ့ထက်မှယနေ့လူငယ်တွေအတွက်ဗလာ9ရက်ဖွံ့ဖြိုးတဲ့ပုံစံရွေးချယ်လေ့လာစရာတုတရတာစာအုပ်တွေအများကြီးရှိတဲ့အတွက်ကျမတို့ဒီကနေ့ခန်းသားလေးမှာပါဝင်အားဖြစ်ပြီးတော့စာအုပ်ထောက်ဆောင်လာရောက်ကြတာပြခြင်းဖြစ်ပါတယ်ကျမတို့ပြည်ကြားရေးနှင့်ပြည်သက်ဆိုင်ဦးစီးဌာနအနေနဲ့လူငယ်များဗလာ9ရက်ဖွံ့ဖြိုးတဲ့ကိုကျမတို့လူငယ်စကားဝိုင်းတွေကိုလည်း20ဆောင်ရပေးလည်းရှိပါတယ်ဒီနှစ်မှာဆိုရင်တော့ကျမတို့ဗလာ9တန်းဖွံ့ဖြိုးကိုစောင်းစာပေးလာကြလို့ဆိုတဲ့ခေါင်းစဉ်နေနဲ့ကျမတို့ဆက်လက်ပြီးတော့လူငယ်စကားဝိုင်းများလည်းစောင်းဆောင်มาဖြစ်ပါတယ်လူငယ်များဗလာ9တန်းဖွံ့ဖြိုးတဲ့ပို့ဆိုလို့ရှိရင်ကျမတို့ကအသက်အရွယ်မျိုးလေးကျမတို့ကစာပေလေးဖတ်ရှုလေ့လာမှုရပါတယ်အသက်အရွယ်ဘယ်လိုအသက်အရွယ်မျိုးမှာပဲဖြစ်ဖြစ်ဖတ်ရှုလေ့လာနိုင်မှုလို့ဆိုရင်ကျမတို့ရဲ့စာကြည့်တိုင်းမှာစောင်းများစွာပေါ့နော်ကျမတို့သုတရတာဆောင်နေတာတင်ပေးထားတာဖြစ်တဲ့အတွက်ကျမတို့ရဲ့ပြန်ဆက်ဦးစီးဌာနစာရေးကြိုက်တွေကိုလာရောက်ပြီးတော့စာအုပ်တွေအားရဖတ်ရှုလေ့လာမှနိုင်ပါတယ်လို့ကျမအနေနဲ့ဖိတ်ခေါ်လိုပါတယ်။သို့ဒီဟာမရမရေကူးပြပို့တာဖြစ်ပါတယ်။